သတင်းပရိသတ်များအားလုံးမင်္ဂလာပါရှင်ကျမတို့ရဲ့ generation စသတင်း channel လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်သတင်းထင်ဆက်မှုလေးမစတင်ခင်မှာကျမတို့ရဲ့ channel လေးကို like and subscribe လုပ်ထားကြဖို့မမေ့ပါနဲ့နော်အခုတစ်ခါမှာတင်ဆက်ပေးမယ့်သတင်းများကတော့ဘောလခဲမြို့ရှိစစ်မှုရန်ဟောင်းယုံလာဝကယုံမြို့မရဲစခန်းရုတ်တံလွှင့်ဌာနတို့ကို PDF ကတိုက်ခိုက်မှုစစ်သား20ဦးသေဆုံးပြီးလက်နက်နှစ်လက်နဲ့ခဲယမ်းများသိမ်းဆည်းရမိကြောင်းနဲ့ကျောက်ပတောင်းပွေးကျစ်ရဲစခန်းကို PDF ကတိုက်ခိုက်မှုရဲမိသားစုဝင်2ဦးသေဆုံးပြီးစခန်းမှုရဲအုပ်မျိုးလွင်နဲ့ရဲတပ်ချက်ကြီးအောင်တို့ပျောက်ဆုံးနေဟုတည်ထောင်ဝင်ကြီးဌာနကပြောဆိုကဧပြီလ1ရက်အတွင်းဗိုလ်မှူးကြီးဒုတိယဗိုလ်မှူးနဲ့ဗိုလ်မှူးအဆင့်အကောင့်20သေဆုံးကြောင်းနဲ့တရုတ်နိုင်ငံသားရေးဝင်ကြီးမြန်မာပြည်ခီးစဉ်ဂျပန်တို့ဒေါသအကြီးအကျယ်ထွက်နေကြောင်းနဲ့ပတ်သက်ပြီးဆရာလာဆိုးဝေရဲ့တုံးသက်ရေးသားထားမှုမပန်ဆယ်လူရဲ့ပြောဆိုမှုများကိုတင်ဆက်ပေးပါမယ်ပထမအဦးဆုံးသတင်းအနေဖြင့်ကရင်ပြည်နယ်ဘောလခဲမြို့အတွင်းရှိစစ်တပ်တပ်ဆွဲရာသီစစ်မှုရန်ဟောင်းယုံလာဝကယုံမြို့မရဲစခန်းနှင့်ရုတ်တံလွှင့်ဌာနတို့ကို PDF တပ်များကမေလ10ရက်နေ့မှဝင်ရောက်စီးနင်းပစ်ခတ်ခဲ့ရာစစ်သား20ဦးသေဆုံးကြောင်း NUG အစိုးရကာကွယ်ရေးဝန်ကြီးဌာနကထုတ်ပြန်ထားပါတယ်မေလ10ရက်နေ့မနက်4:50မိနစ်မှစတင်၍ဘောလခဲမြို့ထဲတွင်ထိတွေ့တိုက်ပွဲဖြစ်ပွားခဲ့ပြီးတိုက်ပွဲကြချိန်2:00ကျော်ကြာမြင့်ခဲ့ကပြင်းထန်တိုက်ပွဲဖြစ်ပွားခဲ့ကြောင်းစီနင်းတိုက်ခိုက်မှုတွင်စစ်မှုရန်ဟောင်းယုံကိုမီးရှို့ဖျက်ဆီးနိုင်ခဲ့ပြီးလာဝကယုံကိုဝင်ရောက်ရှင်းလင်းနိုင်ခဲ့ကြောင်းအကြမ်းဖက်စစ်တပ်ရဲ့အမှတ်430တပ်ရင်းကစစ်ကူများရောက်လာ၍နနက်9:00တွင်ပြန်လည်ဆုတ်ခွာပေးခဲ့ရကြောင်းသိရပါသည်အကြမ်းဖက်စစ်ကောင်စီဘက်မှတေဆောင်းအလောင်းများနဲ့ဒဏ်ရာရသူများကိုပြန်လည်ဆွဲခေါ်သွားခဲ့ပြီးမေလ2ရက်နေ့တွင်ဒဏ်ရာရသူများကိုရဟတ်ရင်ဖြင့်ခေါ်သွားကြောင်းတိုက်ပွဲအတွင်းစစ်ကောင်စီထံမှ G4 တလက် AK22 တလက် G4 ဂျီပေါက်6ပေါက် AK ဂျီပေါက်3ပေါက်လက်ပစ်ဘုံးတစ်လုံးနဲ့ကြည်စံတချို့ကိုသိမ်းဆည်းရမိခဲ့ကြောင်းသိရပါတယ်။သေတဲ့အလောင်းတွေကိုတော့တိုက်ပွဲပြီးတော့သူတို့ဘက်ကပြန်ဆွဲသွားပါတယ်။ဒဏ်ရာရတဲ့တဲကတချို့ကိုတော့နှစ်ရက်နေ့ကဖားဆောင်မျိုးစကားစတက်ထဲကနေရဟတ်ရင်နဲ့လာခေါ်သွားတယ်လို့ဘောလခဲ PDF မှတာဝန်ရှိသူတဦးကရန်ကုန်ခေတ်သတင်းဌာနကိုပြောဆိုပါတယ်။တိုက်ပွဲအတွင်းဘောလခဲပြည်သူကာကွယ်တပ်ဖွဲ့ PDF အမှတ်1105တိုက်ရင်မှရဲဘော်2ဦးကြာဆုံးခဲ့ပြီးတဦးအပြင်းအထန်ဒဏ်ရာရရှိခဲ့ကြောင်းနဲ့တိုက်ခိုက်မှုကိုအလဲပိုင်းတိုင်းစစ်ဒေသချုပ်ကရားစစ်ဒေသဘောလခဲပြည်သူကာကွယ်တပ်ဖွဲ့ PDF အမှတ်1105တိုက်ရင်နဲ့ဖားဆောင်မြို့နယ်ပြည်သူကာကွယ်တပ်ဖွဲ့ PDF အမှတ်1108တိုက်ရင်တို့ကပူးပေါင်းတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းသိရပါတယ်။အမှန်သိရှိရတဲ့သတင်းအရမန္တလေးတိုင်းကျောင်းပတောင်းမြို့နယ်ပွေးကျစ်ရဲစခန်းကို PDF တပ်ဖွဲ့ဝင်များကယနေ့မှဝင်ရောက်တိုက်ခိုက်ခဲ့ရာရဲမိသားစုဝင်2ဦးသေဆုံးပြီးစခန်းမှုနဲ့တက်ချက်ကြီးတို့ပြောင်းဆုံးလျက်ရှိကြောင်းပြည်ထောင်ဝင်ကြီးဌာနဘက်ကပြောဆိုပါရယ်မေလ2ရက်နေ့မွန်းလွဲ2:00ခန့်တွင်ကျောင်းပတောင်းမြို့နယ်ပွေးကျစ်နယ်မြေရဲစခန်းကို PDF တပ်ဖွဲ့များကဝင်ရောက်တိုက်ခိုက်ခဲ့ရာရဲတက်ချက်ဝင်းမြင့်ဇနီမောင်မဝင်းနဲ့တားဖြစ်သူမောင်ဝေထုတို့မှအခင်းဖြစ်နေရာတွင်တနတ်ထံရများနဲ့တေဆုံးခဲ့ပြီးရဲတပ်ချက်ကြီးရဲဝင်းမှာတနတ်ထံရများရရှိ၍ကြော်ပတောင်းမြို့နယ်ပြည်သူစေုံစုပို့ဆောင်ထားကြောင်းစခန်းမှုရဲအုပ်မျိုးလွင်နဲ့တပ်ချက်ကြီးအောင်တို့ပြောင်းဆုံးလျက်ရှိကြောင်းသိရပါသည်ရဲစခန်းအတွင်းကအဆောက်အဦများမော်တော်ယာဉ်များကိုလည်းမီးရှို့ဖျက်ဆီးခံရရသော PDF တပ်များကဝင်ရောက်တိုက်ခိုက်ချိန်တွင်ပွေးကျစ်နယ်မြေရဲစခန်းတွင်အင်အား13ဦးရှိသည့်အနက်ရှေ့ဦးမှကြော်ပတောင်းမြို့နယ်တရားရုံးချင်းသို့တွားရောက်နေပြီးစခန်းတွင်အင်အား5ဦးသာကျန်နေသည့်အချိန်ဖြစ်ကြောင်း PDF တပ်များကလက်ပစ်ဘုံတနတ်များနဲ့စစ်တိုက်ပစ်ခတ်ခဲ့ပြီးနယ်မြေရဲစခန်းအဝင်ရောက်စီးနင်းခဲ့ခြင်းဖြစ်ကြောင်းပြည်ထောင်စုသတင်းရင်းမြစ်ကပြောဆိုပါရယ်တိုက်ခိုက်မှုဖြစ်ပွားပြီးတဲ့နောက်စစ်ကူလွှတ်ရန်အတွက်အထိုင်တပ်ရင်းများဖြစ်တဲ့အမှတ်609ဒုံးတပ်ရင်းအမှတ်21တပ်မတော်ကာကွယ်ရေးပစ္စည်းထုတ်လုပ်ဆက်ယုံနေမျိုးနယ်ရဲတပ်ဖွဲ့ကစစ်ကူတွားရောက်ခဲ့ကြောင်း PDF တပ်ဖွဲ့ဝင်များပြန်လည်ဆုတ်ခွာသွားချိန်မှစစ်ကူများရောက်ရှိခဲ့ခြင်းဖြစ်ကြောင်းသိရပါဗျ။အဲ့ဒီနောက်ဧပြီလ1ရက်အတွင်းဗိုလ်မှူးကြီးဒုတိယဗိုလ်မှူးဗိုလ်မှူးအဆင့်အကောင့်20တေဆုံးကြောင်းခေတ်သစ်မှဖော်ပြလာတာကြောင့်မပန့်စဲလို့မှလည်းဧပြီလ1ရက်အတွင်းဗိုလ်မှူးကြီးဒုဗိုလ်မှူးဗိုလ်မှူးအဆင့်အကောင့်20တဲ့အလဲပဲဆိုလို့တဲ့စစ်ခွေးတွေကနေတာစစ်ခွေးတွေကနေတာငရဲအိုးထဲမှဆိုပြီးပြောဆိုလိုက်တာပဲဖြစ်ပါတယ်ဆလဘီထမှန်တင်ဆက်ပေးချင်တာကတော့တရုတ်နိုင်ငံသားရေးဝင်ကြီးဤမြန်မာပြည်ခီးစဉ်ဂျပန်တို့အဖဲကြောင့်ဒေါသအကြီးအကျယ်ထွက်ရသည်နည်းဆိုတဲ့အကြောင်းနဲ့ပတ်သက်ပြီးဆရာလာဆိုးဝေမှာအခုလိုရေးသားပြောဆိုထားပါတယ်တရုတ်နိုင်ငံသားရေးဝင်ကြီးသည်3ရက်ကြာခီးစဉ်အဖြစ်နေပြည်တော်သို့ရောက်ရှိလာခဲ့ပြီးမင်းအွန်လိုင်းနဲ့အင်္ဂါနေ့တွင်တွေ့ဆုံခဲ့သည်
တရုတ်သည်နိုင်ငံတကာစင်မြင်တွင်မြန်မာဗမာယက်တီနေကြောင်းပြောဆိုခဲ့သည်ဟုမြန်မာဗမာကြေညာသောထုတ်ပြန်ချက်တွင်ပါရှိလာသည်မြန်မာသည်ထိုခီးရင်းစင်အပေါ်လုံးဝအလွတ်မပေးဘဲဘွေစော်ဦးအခွင့်ကောင်းယူလိုက်ပြီးဖြစ်သည်သောသောထိုကြေညာချက်ကြောင့်တရုတ်အဖို့မျက်နှာပြက်စရာဖြစ်ခဲ့ရသည်ကိုလည်းထည့်သွင်းစဉ်းစားမိဟန်မတူပေ၎င်းတို့အဖို့သူများနှာခေါင်းပေါက်နဲ့အသက်ရှူနေကြရသည့်အဖြစ်ကိုရှင်းရကောင်းမှန်းမသိတော့ဘဲဂုံယူဝင်ကြွားစရာအဖြစ်ဝါရဖြန့်နေကြရပြီလည်းဖြစ်သည်ချင်းကန်းသည်အာနာသိမ့်ပြီးတဲ့နောက်တရုတ်ဘက်မှရောက်ရှိလာသောအဆင့်မြင့်ဆုံးအစိုးရအရာရှိကြီးတဦးလည်းဖြစ်သည်နှစ်နိုင်ငံကြားတန်တမန်ဆက်ဆံရေးမိတ်ဆွေပိသားစွာပူးပေါင်းဆောင်ရွက်ရေးမြန်မာပြည်အခြေအနေနဲ့နေသားကုံသွဲရင်းနှီးမြှုပ်နှံမှုစောရင်လေလျက်စက်ကဏ္ဍတို့တွင်ပူပေါင်းဆောင်ရွက်ရေးများဆွေးနွေးခဲ့သည်ဟုအာနာသိန်းအဖွဲ့၏ကြေညာချက်ကဆိုသည် Talkers are usually more articulate than doer since talk is their specialty ဟုသောအမေရိကန်လူမှုစီးပွားရေးပညာရှင်သောမတ်ဆိုဝဲ၏စကားအတိုင်းထို့သို့ချိုသာသောတန်တမန်၏စကားလုံးများ Diplomatic Nicety များ၏နောက်ကွယ်တွင်ချင်းကန်၏တခြားရည်ရွယ်ချက်များကိုသုံးသပ်ရမည်သာဖြစ်သည်သမရာဟောင်းဦးသိန်းစိန်အာနာရှင်ဟောင်းတန်းရွှေတို့နဲ့မှတွေ့ဆုံမယ်လို့သတင်းများလည်းထွက်ပေါ်နေသည်ထိုသတင်းကိုအမှန်ဟုယူဆရပါကမင်းအောင်လှိုင်ရာဒီတိုင်းလှုပ်ပေး၍မဖြစ်တော့ထိန်းချောင်းပေးမှရမည်ဆွေနွေးပွဲလမ်းကြောင်းစီသို့ဦးတည်ရန်သို့မဟုတ်ဖြစ်နိုင်ရင်မင်းအောင်လှိုင်နဲ့ဆက်၍လက်တွဲသွားဖို့မဖြစ်နိုင်တော့ဟုပြောဆိုသွားမည်ဖြစ်သည်မြမအပေါ်တရုတ်ရဲ့ရည်တည်ချက်ကိုအာရှအာဖရိကလက်တင်အမေရိကနိုင်ငံငယ်လေးများကစောင့်ကြည့်သုံးသပ်နေမည်ဆိုသည်ကိုလည်းသိရှိထားပြီးဖြစ်သည်လရှိအမေရိကန်နဲ့မဟာဗျူဟာအရရှင်ပြိုင်မှုပြင်းထန်လာချိန်တွင်တရုတ်တီနိုင်ငံငယ်များသူ့ဘက်ပါလာအောင်ဆွဲဆောင်နေရသဖြင့်မြန်မာကြောင့်ဘေးအတွက်ထိခိုက်ပွန်ရှမခံနိုင်ဖြစ်လာနေသည်ချင်းကန်းသည်နိုင်ငံတော်အတိုင်ပင်ခံနှင့်တွေ့ဆုံရန်လုံမန်းမှုလည်းရှိနေသည်ဆင်အာနာသိန်းအဖွဲ့ကလည်း၎င်းတို့အားလူလူသူသူဆက်ဆံလာနေသည်ကိုသိရသည့်အနေဖြင့်ခွင့်ပေးခြင်းလည်းပေးနိုင်ပေသည်ဤသည်ကတရုတ်အဖို့လှုပ်ချင်ကလှုပ်သင်လှုပ်ထိုက်ဆုံးဖြစ်နေသည်တရုတ်သည်မြန်မာအရေးပေါ်ပြတ်သားစွာပြောဆိုနိုင်ရန်ပနမသဘောထားတီးခေါက်သည့်အနေနဲ့နိုင်ငံတကာဆက်ဆံရေးညွှန်ကြားရေးမှူးချုပ်ပန်ရူဘင်အားယင်ဆေလုတ်ခဲ့ခြင်းဖြစ်ပုံရပြီးကုလသမဂ္ဂအထူးတန်တမန်နိုလင်ဟေဇာနှင့်လည်းကနဦးတွေ့ဆုံခဲ့သည်ဟုယူဆရသည်သို့တော်တရုတ်သည်အာနာသိန်းအဖွဲ့အားထောက်ခံနေမှုရပ်ဆိုင်းသွားဖို့မရှိပဲဆက်လက်ထောက်ခံသွားနိုင်မည်အရေးအတွက်လူသားကောင်းမဲ့ပုံစံမျိုးဖန်တီးရန်လိုပုံရသည်ဝါရှင်တန်ရှိတရုတ်တန်ရုံးရဲ့ကြီးညာချက်တွင်မူ2020ခုနှစ်ဇန်နဝါရီလတွင်လာရောက်ခဲ့သောသမရရှိချင်းဖြင့်ရဲ့ခရီးစဉ်အတွင်းသဘောထူခဲ့သောနယ်ပယ်များတွင်ပူးပေါင်းဆောင်ရွက်မှုများတိုးမြင့်နိုင်ရေးအတွက်ဖြစ်သည်ဟုနိုင်ငံခြားရေးဝန်ကြီးဌာနပြောခွင့်ရပုဂ္ဂိုလ်ရဲ့မှတ်ချက်အားကိုးကားဖော်ပြခဲ့သည်ချင်းကန်းသည်နယူးဒေလီတွင်ပြုလုပ်မည့်ရှန်ဟိုင်းပူးပေါင်းဆောင်ရွက်ရေးနိုင်ငံခြားရေးဝန်ကြီးများအစည်းအဝေးသို့တက်ရောက်ရန်အသွားတွင်နေပြည်တော်ကိုခရီးတစ်ထောက်ဝင်လာခြင်းလည်းဖြစ်သည်ဂျပန်တို့အဖဲကြောင့်ဒေါသအကြီးအကျယ်ထွက်လာရသည်နီအဆိုပါသတင်းကောင်းစဉ်နဲ့ဂျာမန်သတင်းဌာနက၎င်းရဲ့သတင်းတွင်ဂျပန်သည်၎င်းတို့လူဒဏ်ရသောရေရင်များကိုရခိုင်တပ်မတော်အားတိုက်ခိုက်ရန်စစ်သားများကိုစစ်လက်နက်နဲ့ပစ်စည်းများတည်ယူပို့ဆောင်ရေးတွင်တုံးနေသည်ဟုသောလူအခွင့်ရေးဆောင်ကြီးအဖွဲ့ရဲ့သတင်းအပေါ်မကြုံဘူးအောင်ဒေါသထွက်လာပြီးအာနာသိန်းအဖွဲ့အားတရားဝင်ကန့်ကွက်စွာပို့ခဲ့ရုံမကဂျပန်နိုင်ငံခြားရေးဝန်ကြီးဌာနမှတိုကျိုတွင်သတင်းစာရှင်းလင်းပွဲခေါ်ယူပြီးထုတ်ဖော်ပြောဆိုခဲ့သည်အာနာသိန်းအဖွဲ့မှထိုးလို့ရက်အတွက်ချက်ချင်းလိုတောင်းပန်ခဲ့ပြီးနောက်နောက်ထိုးသွမဖြစ်အောင်ဆင်ခြင်ပါမယ်လို့ကြေပေးခဲ့ရသည်ဂျပန်သည်အာနာသိန်းအဖွဲ့နှင့်ဆက်ဆံရေးပြတ်တောက်သွားခြင်းမရှိအောင်ထိန်းသိမ်းထားသည့်မူဝါဒကိုကျင့်သုံးနေတော်လဲအရက်သား3400ခန့်ကိုတပ်ဖြတ်မှုများတွင်၎င်းတို့သင်္ဘောများသုံးဆွဲနေသည့်အဖြစ်ကိုမြည်သွမအစာမကြေနိုင်ဖြစ်လာရသည်ဂျပန်သည်လည်းကမ္ဘာလယ်တွင်နာမည်ဆိုးနှင့်ကြော်ကြားနေသောဆင်အာနာသိန်းအဖွဲ့၏ရှင်းအပုပ်အစဉ်မခံရအောင်သတိထားကြီးစွာဆက်ဆံနေရသည်အမည်မဖော်လိုသောဂျပန်အစိုးရအရာရှိတဦးကမူမြန်မာနှင့်ဆက်သွယ်ရေးလမ်းကြောင်းဖွင့်လှစ်ထားနိုင်ရည်သည့်ဂျပန်အစိုးရအတွက်လွန်စွာအရေးကြီးနေပြီးတစ်ချိန်တည်းမှာပင်၎င်းတို့ရဲ့ဒီမိုကရေစီမကြသောလုပ်ရမ်းများကိုဝေဖန်ရှုတ်ချနေသည်ဟုထုတ်ဖော်ပြောဆိုခဲ့သည်။သို့သောယခုအခါတွင်တိုကျို၏သဘောထားသည်တည်သာထင်ရှားစွာပြောင်းလဲလာနေပြီဖြစ်သည်ဟု၎င်းကဆိုသည်။ဂျပန်အစိုးရနှင့်မြန်မာနိုင်ငံ၏သမားများမျှော်လင့်ထားသလိုမြန်မာစစ်တပ်ပေါ်ဩစာညောင်းနိုင်သည့်အဖြစ်အထိတလန်းမလာခဲ့ဆိုသည်ကိုသဘောပေါက်လာကြတော့ကြောင့်ဟုဆိုသည်ဆေးအနာသိန်းအဖွဲ့ရဲ့လောက်ရများပြောင်းလဲခြင်းမရှိကဂျပန်အဖို့၎င်းတို့ရဲ့လက်ရှိမူဝါဒအားဆက်လက်ကျင့်သုံးနေခြင်းသည်လုံသိမ့်လုံထိုက်ကြောင်းပြောနိုင်မှုခက်ခဲသည့်ထက်ခက်ခဲလာရ၍တခြားနိုင်ငံများဤသူပြင်းထန်သည့်အရေးယူပိတ်ဆို့ဒဏ်ခတ်မှုများတွင်ပါဝင်ရတော့မည်သာဖြစ်သည်ဟုအဆိုပါအရာရှိကပြောကြားကြောင်း DW သတင်းတွင်ဖော်ပြထားသည်
ဤဒီကိုကြည်ကတရုတ်နဲ့ဂျပန်တို့သည်၎င်းတို့နှင့်ဒီတိုင်းမျက်စိမိတ်ဆက်ဆံနေမည်ဆိုကနိုင်ငံကုန်သိက္ခာကြဆင်းလာကြတော့မည်အရေးကိုစိုးရင်လာနေကြပြီဖြစ်သည်ပြည်သူတို့ရဲ့ခုခံတွန်းလှန်စေမုန်းချအောင်ရမည်ဆိုပြီးရေးသားပြောဆိုထားတာပဲဖြစ်ပါတယ်ဟုတ်ကဲ့ပါရှင်အခုလိုအဆုံးထိနားဆင်ပေးတဲ့သတင်းပရိသတ်များကိုအထူးကျေးဇူးတင်ရှိပါတယ်နောက်ထပ်ပြည်ရင်းပြည်ပသတင်းတော်လန်ရေးဘတ်တော်သားများရဲ့သတင်းများနဲ့အတူပြန်လာခဲ့ပါမယ်အားလုံးပဲကိုစိတ်နှပြရှင်လန်းချမ်းမြေ့ကြပါစေရှင်